အားလုံးပဲမင်္ဂလာပါ။အောင်စီဂိမ်းင်းရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုလိုက်ပါရစေ။ဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတွေကိုဖုန်းပေးနဲ့ကိုဘသာကို UCO လွယ်လွယ်ကူဘယ်လိုဝယ်လို့ရမလဲဆိုတာနဲ့ပတ်သက်ပြီးပြောပြပေးမှာဖြစ်ပါတယ်။ကျွန်တော်ဒီဗီဒီယိုမတိုင်ခင်အရှိတလားလောက်ကလည်း UC ဝယ်နီးဗီဒီယိုတစ်ပုဒ်လုပ်ပေးခဲ့တာပဲဖြစ်ပါတယ်။အဒီဗီဒီယိုမှာတော့အခုလိုမျိုးဂိမ်းတွေကနေဒါတိုင်း UC ဝင်လေးကိုတင်ပေးခဲ့တာပဲဖြစ်ပါတယ်ဒီနီလန်းကိုတော့တငယ်ချင်းတော်တော်များများအဆင်ပြေကြသလိုတချို့တငယ်ချင်းတော်တော်များများလည်းအဆင်မပြေကြတာပဲဖြစ်ပါတယ် UC ဝင်လို့အဆင်မပြေကြတဲ့တငယ်ချင်းတွေရဲ့ comment တွေကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာအခုလိုမျိုးတွေးရတာပဲဖြစ်ပါတယ်ခုလို UC ဝယ်ရတာအဆင်မပြေဖြစ်နေတဲ့တငယ်ချင်းတွေကိုကျွန်တော်ဒီနေ့ Meters by ဆိုတဲ့ website ကနေတစင်ဖုန်းပေးနဲ့လွယ်လွယ်ကူကူ UC ဘယ်လိုဝယ်လို့ရမလဲဆိုတာနဲ့ပတ်သက်ပြီးရှင်းပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဗီဒီယိုလေးကိုအစားဆုံးကြည့်ပေးဖို့ကျွန်တော်အနေနဲ့တောင်းဆိုလိုက်ပါတယ်။ Okay အဆင်သင့်ဖြစ်ပြီဆိုရင်တော့ဗီဒီယိုလေးကိုစလိုက်အောင်။ပထမအဦးဆုံးအနေနဲ့တငယ်ချင်းတို့ဘာလုပ်ရမလဲဆိုရင်တငယ်ချင်းတို့ game account ရဲ့ ID ကိုယူလိုက်ပါ။ပြီးွားပြီဆိုရင်တော့အပြင်ထွက်လိုက်ပါ။ပြီးွားရင်တော့တငယ်ချင်းတို့ရဲ့အနေနဲ့ Chrome နဲ့ဝင်လိုက်ပါ။ပြီးွားပြီဆိုရင်တော့တငယ်ချင်းတို့ရဲ့အနေနဲ့ Chrome နဲ့မှာ PUBG Mobile UC ဆိုပြီးရိုက်ထည့်လိုက်ပါ။ Okay ကျွန်တော်ကတော့ဒီမှာပုံနေပြီဆိုတော့ကျွန်တော်နှိပ်လိုက်ပါမယ်။ Okay ပြီးွားပြီဆိုရင်တော့တငယ်ချင်းတို့ရဲ့အနေနဲ့ဒါမျိုးတွေ့ရမှာဖြစ်ပါတယ်။အခုဒီမှာကြည့်မယ်ဆိုရင် website တွေအများကြီးကိုတွေ့ရမှာဖြစ်ပါတယ်။ website တွေထဲမှာကြည့်မယ်ဆိုရင်တော့ Meters by တို့ Coda Shop တို့ပြီးွားလို့ရှိရင် Lazada တို့ဘာတို့တွေမှာလည်းဝယ်လို့ရတာပဲဖြစ်ပါတယ်။ကျွန်တော်ကတော့တငယ်ချင်းတို့ကို Meters by ဆိုတဲ့ website ကနေဝယ်ပြပေးမှာဖြစ်ပါတယ်။Meters by ဆိုတဲ့ website ကိုကြည့်မယ်ဆိုရင်နှစ်ခုတော့ပေါ်နေတာပဲဖြစ်ပါတယ်။အပေါ်အကောင့်ကတော့ကျွန်တော်ဝယ်လို့မရပါဘူး။အဲဒါကြောင့်မို့လို့ကျွန်တော်အောက်အကောင့်နဲ့ဝယ်ပြပေးမှာဖြစ်ပါတယ်။ Okay ကျွန်တော် website ထဲကိုဝင်လိုက်ပါမယ်။ website ထဲရောက်ပြီဆိုရင်ဒါမျိုးတွေ့ရမှာဖြစ်ပါတယ်။အခုလက်ရှိကျွန်တော်ကထိုင်းမှာနေနေတာဆိုတော့ကျွန်တော်မှာထိုင်းအလှန်နဲ့ပေါ်နေတာပဲဖြစ်ပါတယ်။တကယ်လို့တငယ်ချင်းတို့ကမြန်မာနိုင်ငံသားမဟုတ်မလေးတို့တရုတ်တို့မှဆိုရင်လည်းသူ့နိုင်ငံအလိုက်ပေါ်မယ်လို့တော့ထင်ပါတယ်။Okay ဒီနေရာကိုရောက်ပြီဆိုရင်တငယ်ချင်းတို့ရဲ့အနေနဲ့ပထမအဦးဆုံးဘာလုပ်ရမလဲဆိုရင်ဒီနေရာမှာ ID ထည့်ပေးရမှာဖြစ်ပါတယ် ID ထည့်ပြသွားပြီဆိုရင်တော့အောက်ကိုဆွဲချလိုက်ပါတငယ်ချင်းတို့ကသူကမေးပါလိမ့်မယ်ဘာနဲ့ငွေချေမလဲဆိုပြီးမေးတဲ့အခါမှာတငယ်ချင်းတို့ကဖုန်းပေးနဲ့ချေမှာဆိုတော့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးွားပြီဆိုရင်တော့အောက်ကိုဆွဲချပါပါပြီးရင်တော့ဒီနေရာမှာကိုလိုချင်တဲ့ပမာဏအလိုက် UC တွေကိုဝယ်လို့ရမှာဖြစ်ပါတယ်Okay အခုဒီမှာကြည့်မယ်ဆိုရင် UC ဝယ်တဲ့နေရာမှာအနည်းဆုံးဘတ်20ဘူကနေအများဆုံးဘတ်900ဘူထိဝယ်လို့ရမှာဖြစ်ပါတယ်ကျွန်တော်ကတော့တငယ်ချင်းတို့ဝယ်ပြမှာဆိုတော့50ဘူပဲဝယ်နိုင်မှာဖြစ်ပါတယ် Okay ကျွန်တော်50ကိုယူလိုက်ပါမယ် Okay ပြီးွားပြီဆိုရင်တော့ဒီအောက်အပြည့်အောင်စာတန်းလေးကိုတစ်ချက်နှိပ်လိုက်ပါပြီးွားရင်တော့ဒါမျိုးပေါ်လာမှာဖြစ်ပါတယ်ဒါမျိုးပေါ်လာပြီဆိုရင်တော့တငယ်ချင်းတို့ရဲ့အနေနဲ့အဝိုင်အောင်စာတန်းလေးကိုတစ်ချက်နှိပ်လိုက်ပါပြီးွားရင်တော့ကိုသုံးမဲ့စင်ကတ်ကိုယူလိုက်ပါကျွန်တော်ကဒီထဲကိုပဲယူလိုက်ပါမယ်ပြီးွားရင်တော့ဒီအောက်ခရမ်းအောင်စာတန်းလေးကိုတစ်ချက်နှိပ်လိုက်ပါokay ပြီးွားပြီဆိုရင်တော့ဒါမျိုးပေါ်လာမှာဖြစ်ပါတယ်ဒါမျိုးပေါ်လာပြီဆိုရင်တော့တငယ်ချင်းတို့ရဲ့အနေနဲ့ဒီနေရာမှာကိုသုံးတဲ့ဖုန်းနံပါတ်ကိုထည့်ပေးရမှာဖြစ်ပါတယ်တငယ်ချင်းတို့သုံးတဲ့ဖုန်းနံပါတ်ကိုဒီနေရာမှာရိုက်ထည့်လိုက်ပါ okay ပြီးွားပြီဆိုရင်တော့တငယ်ချင်းတို့ရဲ့အနေနဲ့ဒီအဝခရမ်းအောင်စာတန်းလေးကိုတစ်ချက်နှိပ်လိုက်ပါဒါမျိုးပေါ်လာမှာဖြစ်ပါတယ်ဒီနေရာမှာတငယ်ချင်းတို့ကိုစာအိတ်တစ်စောင်ပို့ပေးလာမှာဖြစ်ပါတယ်အဲ့ဒီစာအိတ်ထဲမှာပါတဲ့ကဏ္ဍ6လုံးကိုတငယ်ချင်းတို့ရဲ့အနေနဲ့ဒီနေရာမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်okay အခုဒီမှာစာအေးဝင်လာပြီပဲဖြစ်ပါတယ်ကျွန်တော်စာအေးကိုတစ်ချက်နှိပ်လိုက်ပါမယ် okay အခုဒီမှာကြည့်မယ်ဆိုရင်တော့အပေါ်အကောင့်ကကျွန်တော်ပထမ UC ထည့်ထားတာဖြစ်ပါတယ်အောက်အကောင့်ကအခုလက်ရှိဘတ်90ဘူး UC ထည့်မှာရဖြစ်ပါတယ် okay ကျွန်တော်ဒီကဏ္ဍမရိုက်ထည့်ခင်ကျွန်တော်ဒီအပေါ်မှာကြည့်မယ်ဆိုရင်ကျွန်တော်မှာ UC လက်ကျန်က66 UC ရှိတာပဲဖြစ်ပါတယ် okay အခုကျွန်တော်ဒီကကဏ္ဍ6လုံးကိုကျွန်တော်ယူပါပြီခဏနေရာမှာတွားထည့်လိုက်ပါမယ်okay ကဏ္ဍ6လုံးပြည့်သွားပြီဆိုရင်တော့ခဏဆောင်းလိုက်ပါစာအိတ်တလုံးဝင်လာမှာပဲဖြစ်ပါတယ်စာအိတ်ဝင်လာပြီဆိုရင်တော့ဒီနေရာမှာအမှတ်ပြမှာပဲဖြစ်ပါတယ်အမှတ်ပြပြီဆိုရင်တော့တငယ်ချင်းတို့ရဲ့ game account တွေကို UC ရောက်လာပြီပဲဖြစ်ပါတယ်ပြီးွားရင်တော့တငယ်ချင်းတို့ရဲ့အနေနဲ့ game တွေကိုဝင်ပြီးတော့ကို account တွေကို UC ရောက်မရောက်ဆိုတာကိုဝင်ကြည့်လို့ရပြီပဲဖြစ်ပါတယ် okay အခုဒီမှာကြည့်မယ်ဆိုရင်တော့ကျွန်တော် game တွေကိုဝင်လိုက်တဲ့အခါမှာကျွန်တော်ရဲ့ game account တွေကို UC ရောက်နေပြီဖြစ်ပါတယ်ပထမလက်ကျန်ကျွန်တော်မှာ UC 66 UC ရှိတာပဲဖြစ်ပါတယ်ကျွန်တော်ဘတ်90ဘူး UC ဖြည့်လိုက်တဲ့အခါမှာကျွန်တော်မှာအားလုံးပေါင်း UC 185 UC ဖြစ်သွားပြီပဲဖြစ်ပါတယ်တကယ်လို့တငယ်ချင်းတို့က UC ကိုဘာသာကိုဖြည့်ရှင်းနေဆိုရင်တော့ကျွန်တော်အခုဖော်ပြပေးသွားတဲ့အတိုင်း UC ဖြည့်မယ်ဆိုရင်တော့တငယ်ချင်းတို့ရဲ့အနေနဲ့ AC UC ကိုကိုဘာသာကိုဖြည့်လို့ရမှာဖြစ်ပါတယ်ကျွန်တော်အခုပြောပြပေးသွားတဲ့နီလန်လေးကတော့ထိုင်းနိုင်ငံမှာရှိတဲ့တငယ်ချင်းတွေအတွက်ဆိုရင်တော့တရားရဂိုင်းလုံး UC ကိုဘာသာကိုဖြည့်လို့ရမှာဖြစ်ပါတယ်
တကယ်လို့မြန်မာနိုင်ငံနဲ့တခြားနိုင်ငံမှာရှိတဲ့တငယ်ချင်းတွေအတွက်ဆိုရင်တော့ကျွန်တော်လည်းအတိအကျတော့ပြောလို့မတတ်ပါဘူး။ဟုတ်ကဲ့ပါကျွန်တော်အခုပြပြပေးသွားတဲ့နီလန်လေးနဲ့ပတ်သက်ပြီးတငယ်ချင်းတို့ရဲ့အနေနဲ့ကြိုက်နှစ်သက်ကြမယ်လို့ထင်ပါတယ်။ဟုတ်ကဲ့ပါအောင်စီဂိမ်းမင်းမှာ PUBG နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။တငယ်ချင်းတို့ရဲ့အနေနဲ့အောင်စီဂိမ်းမင်းကို Subscribe မလုပ်ရသေးဘူးဆိုရင်တော့ Subscribe လေးနှိပ်ပြီးအားပေးခဲ့ဖို့ကိုလည်းတောင်းဆိုလိုက်ပါတယ်။ဟုတ်ကဲ့ပါဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲ။ဗီဒီယိုလေးကိုစောင့်ကြည့်ပေးတဲ့အတွက်တငယ်ချင်းတွေအားလုံးကျေးဇူးအများကြီးတင်ပါတယ်။